没听过家里。要得，要得，站住！不能，大家要不然。好，那边五万大包。喂，五万的来五万嘛，喏。好，那边完了吧？接喽，接喽。可以来着，太调皮了，就说搞不把电的完了，真的完了，丢了吗？来丢吧。好，那边喏，给卤椒的呗。อันนี้นี่คักแก่เลยอจูจีดีดูเว้ยมีมาเลยตรีละจะตั๋วอยู่เนาะครับแล้วกูคุยอ่ะครับครับวันไหนกายอ่ะคุยอ่ะว้าวเนี่ยเปียเนาะตรีละบาจนซ้อบามาลงไม่เอาขึ้นนี่เปียเนาะไปเปียมีเปียมีเปียโอ้ละขึ้นตัวอยู่เนาะขึ้นตัวมาเนาะโอ้โหเล่โอ้มีอะไรอะไรบ้างอะไรมาเนาะเฮ้ย哦，那边喏。好，那边喏。快一点，别过来。快一点吧，啥子都可以吧。多大那边喏？大大一。我十个月的嘛，学钱了嘛。好，那边。哎，边那边。那边。哦。来拍吧。拍吧，那不是你哦，那边慢点，没接住，别来打我背。快点吧，能快点吧？咱们家的没啊？咱们家的有没慢的嘞？我话姑妹们拿包呢，姑妹们几包？两块吧？两块吧？谢谢。กับลูกอบินี่ละกันเนาะตูกันลมันลดเดียวตูอบินี่ละวะอินบูอินบูเว้าวเนี่ยเนาะไปละบาเนาะไปละเจ็ดตัวอยู่เนาะเล่นเดมยาเลยเซไปไหมนี่เนี่ยตัวที่ว่าเล่นที่ว่าเนาะบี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 ชาบานเนาะมีเบียร์มีเบียร์ฮ่าฮ่าโอ้ละไฟบ้างใจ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 
Stop, stop. I don't know. I'm not going to do that. I'm not going to do that. I'm not going to do မထဲဦးတပည့်ကြီးရေတို့ကနဲ့သူတို့ကပ်ဘလူးပဲတော့မြန်ပဲဘယ်ပွဲမြန်အလေးပဲကြီးထည့်ရလို့ရာဦးပါဟေးဒီကဟာလာမြန်ဟေးဝါဖိုက်ဖြစ်သွားခဲ့ပြီနော်နော်ဖိုက်တာဖိုက်တာไปว้ามาเนาะไปว้ามาก็อย่าป่วยแล้วญีกုံมีฐีกုံมีดับลูอ่ะกับลูอ่ะนยันตะမျိုးเว้ยซี้ล่ะกันเนาะนยันออกมาอผุตะမျိုးเว้ยซี้ล่ะเยด้าอ๋องจะรอตุยอ่ะกองตองซ่าล่ะไปว้ามาโซลาอาลองอาปีโอเคอาปีบาเนาะวันไฟบ้านวันไฟบ้านฮัลโหลก้าวมาเลยเนี่ยเจ้าเช่นเมื่อมาไม่ไล่เลยเนี่ยตัวเราก้าวมาเลยเนาะฮัลโหลนี่ต้องน้องอยากจะมาต่อเลยมั้ยดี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 ตุ๊กอดอรี่อ่ะฮัลโหลเอาว่ะเปียเนาะตูอ่ะดีป่ะเนาะแม่นน่ะดีไอ้ปู่ทาไล่ดิฮะดีตุ๊กอดกูไปปู่ทาไล่ดิฮัลโหลไอ้กะตู้เนี่ยเนี่ยซ้อมเนี่ยเนี่ยแล้วเนี่ยไม่ได้เลยครับครับครับเฮ้ยดีมากหมูว่ะใส่ขวดเนี่ยโหดีมากดีมากครับใส่ขวดเลยโหใส่ตรีว่ะกุริยาเกณฑ์ขวดไปตู้อ่ะพี่สิมาฮัลโหลนี่เอาไปตรีบาฮะไอ้ตั้วတော့เลยวี้ดิอะไรก็ไม่ตู้อ่ะตู้อ่ะเบเจ้ามาเบเจ้ามาตันฮะตรีบาตรีบาเปลี่ยนซะไล่มั้ยพี่ซูเนี่ยนี่มาบ่มาจ้าฮะอะล่ะก็มีประมาณนึงอ่ะสอรี่นะเออไม่ได้เลยโยอะล่ะรู้จักครับพี่มาเปลี่ยนคนไรต้องไม่ไปบ้าไม่จองเซบันตรีวะโฮเตลอ่ะฟาไฟเตอร์นี่อะหมายถึงว่าเบรกเกอร์ပဲซี้เลยนะเนาะเบรกเกอร์ป่อโหล่โฮเตลอ่ะเบรกเกอร์ซี้ล่ะวะเย็นน่ะตูไม่มาเวไปได้ก้าตายาซี้ล่ะวะไม่บาวูวะเซบันตรีวะโอเคป่ะ sorry ป่ะ
ခေဖုံးတစ်ဆိုင်နော်ကျွန်တော်အိမ်ကနေဖုံးလာရေဖုံးလာအေး3ဖြစ်သွားပြီဗျာနော်ဘရိတ်ကာစီးတာပါနော်ဖိုက်တာတွေအများစုကတော့ဘရိတ်ကာပဲစီးနေတာနော်ကန်ရတာအဲ့ဒီနေ့ဆိုရင်ပွဲရပြီးတော့ပွဲကောင်းရေပွဲများပြီးတော့ပွဲကောင်းရေဒီမီဒီယာပြီဗျာနိုင်3ပါ3ပြေတော့ပြေရဒီမှာဒီမှာပြေးပါလေ။အားလုံးမင်္ဂလာပါနော်။63ယောက်အားလုံးမင်္ဂလာပါလို့ကျေးဇူးပဲပေးတယ်ကြီး။လက်3ပါ။လက်3ပါအများကြီးပါဝင်အဲ့လိုမျိုး။တန်3ပါ။တန်3ပါ။မောတော့ဒါကြီးပေါသွားပြီနော်။မလည်းကြက်လုံတာမဟုတ်ဗျာနော်။ရှေ့မှာရှောင်းလင်းကရုံးတော်စင်Hey hey အဲ့ဒါရှင်းတော့ဘာမှမသိကြတာအဲ့ဒါဟုတ်ပါဟုတ်ပါနေရစီတာကိုနော်တူတာရှိတယ်တေပွဲရှိတယ်လေတူတာတို့တော်စင်လို့ဟုတ်တယ်လိမ့်မလေးပြောင်းဒါလိမ့်မယ်ဗျာနော်လိမ့်မလေးကိုဟောလိုက်တာဗျာကျွန်တော်တို့ကလည်းကျွန်တော်တို့ကလည်းဒီကဆက်တာရောဒီချက်ကြီးပဲကိုမင်းကစိတ်ကောင်းနေလို့ကိုမင်းကမနေ့ကပူပန်ရှင်းနေအောင်မရှိလို့ဒီနေ့မလာတာပါကျောင်းကောင်းပါလားကျောင်းကဒီကပူဆုံးရတဲ့ပတ်စံအဲ့ဒီတွေ့ဆိုင်ကမရဘူးညနော်အကျွန်စောနေရတကင်ကြီးဝင်လို့မရမနေ့က2-3,000ပေးတာလေပယ်လေးနဲ့58ကိုကောတော့ပတ်စံလာတော့ဟုတ်ပါလား Okay. အားရကား။ဘောင်းလေကြာနော်။လည်းလာတော့ဒီနေ့နာလို့တော်နေပါဝဲရှိတယ်ဟုတ်ကဲ့ကျွန်တော်ပြေးလိုက်ပါမယ်။ကြည့်ရဲတူတူဝဲလေး။ဒီလက်တူတာနဲ့။ဩတူတူဝဲရှိတယ်နော်။60ပေါင်တတားကြီး။ဘောင်းလေကြာနော်။လေးတောင်းပါလေးပါရရှင်ရောဆိုးပါဟုတ်ပါတယ်သူကလေးသမားဆိုလေးနဲ့ပဲလုပ်တာရာယူပါဟေးဘုရားလေးမောပြားပဲဆက်နေလို့ဖြစ်နေကောင်းနေပြန်နော်လက်သေးပါကိုလက်မင်္ဂလာပါဆောရှင်းပါဆိုရင်တော့မေးတိုင်းအောင်ခေါ်ရတယ်ချင်းချင်းတူတော်မလေးနေတာဘယ်ဖိုက်ဖိုက်ပြီဘာလို့ဝင်ချလိုက်လဲလိမ့်မလေးကချွေးတော်မတော်ဘူးပြန်နော်ကိုလို့ကတော့မှချွေးရတယ်ဟုတ်ကဲ့သူကဘာအဲ့တော့သူကရေကြီးလိမ့်တော့တယ်အစင်မပြေပါဘူးဟုတ်လို့ကတာပဲကြီးအဲ့ဒါငါတို့ဒါစီရတယ်ချဲ့တယ်ဘာလို့လဲဆိုတော့လိမ့်မလေးကစာကြောက်လို့ပေါ့စာကြောက်ယူကြည့်ပြန်လားဘူးရောက်ထောက်နေတာလုံးနေလုံးနေဟုတ်တယ်မင်းနဲ့အရက်တိုင်ပြိုင်တော့ဖို့မိပါတော့ပဲမူလာပဲအားလုံးကြည့်ရဟုတ်ကဲ့ပါဘောလိုက်တာကြာနော်ပုတ်ချင်းတလုံးထပ်ပေါက်တယ်ဗျာမော်ဒီနဲ့စိတ်ရဆီးပြန်တယ်11 3ပါဆီးပြန်တယ်လောက်တောင်းပါဘယ်လိုလဲဘာလို့နေပါဟုတ်ကဲ့ပါဗျာအော်တိုကာမီနာဟုတ်တယ်ဟုတ်တယ်ဆွဲတူမှန်တယ်လောလောဆယ်ပါတော့ဟာဟာဟာအလေးပန်း3ပါလေးပန်းအန်ဒီပါ။ရာယူပါ။ရာယူပါ။ဘယ်ကနေလဲ။
လက်မင်္ဂလာပါဝေးတယ်ဗျာနော်3 11မှာဆာမင်းနဲ့ထိုင်ရင်ဂျင်းနဲ့ပြည်တယ်ဟာဂျင်းနဲ့တည်းတည်တယ်မင်းမဝင်ပါဘူးတရားလို့မင်းမပြောနဲ့အဲ့ဒါပြောလိုက်ဆက်သွားကျွန်တော်ကိုနေရဆက်သွားကြည့်နေရလားဒီကနေ့ဟာညာကျွန်တော်အင်္ဂမတ်ကိုပြောတယ်ဒီတော့လည်းပြီးကျဒီနေ့တော့ဘာကြီးအင်္ဂမတ်ရခဲ့ဘော်ဒီကတောက်တေကြီးလိုက်တိုင်နေတော့ခုငယ်ဘာဘာဘာရာကမ3 11မှာကိုတို့အဲ့ဒါပြတော့ရိုက်တာပြန်မနိုးနိုး orange 11မှာနိုးနိုးဒီလိုလုပ်ဟေးရာဘယ်မကြောက်စင်မိဗျာမိကာရမကကြောက်ရဲမှာတော်လေမင်္ဂလာပါအပင်နေပြီကြာဟုတ်ကဲ့ပါအပင်ကြောက်ကြီးကြီးကြောက်ကြီးကြီးကြောက်ကြီးကြီးကြောက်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 ကြီးโอ้ဟုတ်ပါဒီဘက်ပြီးတော်ပြီးမင်းချပါလားဒီနေ့ရမယ်အာနိုးပါသားဒီအဲရောနိုးပါဟေးအဲ့လည်းအကောင်ကြီးမနိုင်ဘူးဟာမမမေရကာဟာဒီကလေးဟုတ်ပါဘောဘောရဲ့ကိုမင်းမလာဘူးနော်ဒီကဆူဟေးရကာရပါတယ်အဲဒီမှာပြရတဲ့လေရှိတော့ညနာပူတော့မလာဘူးလားဟုတ်ကိုပါဒီမှာကြရင်တော့သူတရားတွေတော်နေတော့ပြစပြားမှာဒီရှုံရှင်းရမယ်ဟာမိကြမိလား快ကိုပါ快ကိုပါအဲ့ဒါကျန်တာဒီလိုကြတော့ဒီနေ့ဒီပွဲကတော့ကပ်ဘလူးပွဲပါပဲเนาะကပ်ဘလူးကောင်းကပ်ဘလူးကောင်းကပ်ဘလူးကောင်းပြီးဆုံးသွားခဲ့ပြီเนาะကျွန်တော်တို့ကပ်ဘလူးတော့15မှ4မှနဲ့အနိုင်ရထိသွားခဲ့ပါပြီတော့เนาะအားလုံးပဲအားပေးတဲ့ဒီကိုများကျေးဇူးအများကြီးတင်ပါတယ်เนาะပေးသေးတဲ့ live ရှင်တွေနဲ့ကူညီပေးခဲ့ပါအောင်เนาะ